တော်လိုင်းတက်တွေနဲ့တိုက်ပွဲတွေမှာအရေးနိုင်နေတဲ့စစ်ကောင်စီကဒရုန်းတွေနဲ့တံမြန်တိုက်ခိုက်မှုတွေကိုတွင်တွင်ကျယ်ကျယ်အသုံးပြုလာတယ်လို့မြေပြင်တပ်ဖွဲ့တွေကပြောပါတယ်။နိုင်ငံတကာကတရားဝင်ဝယ်ယူထားတဲ့ဒရုန်းတွေနဲ့အရေးသွေးပြည့်မီတဲ့ဒရုန်းတွေကိုစစ်ကောင်စီတင်မကပဲစစ်ကောင်စီရဲ့ပြည်သူစစ်နဲ့ပြူစောထိတက်တွေကပါတုံးလာနေတယ်လို့ဆိုကြပါတယ်။2023ခုနှစ်လောက်ထိတိုက်ပွဲတွေမှာစစ်ကောင်စီကလက်နက်ကြီးအင်အားတာဝေးပစ်လက်နက်ကြီးတွေနဲ့လေကြောင်းတိုက်ခိုက်မှုကိုအသားပေးလှုပ်ဆောင်ခဲ့ပြီးအခုနှစ်အစောပိုင်းလောက်ကစတင်ပြီးတော့ဒရုန်းတွေကိုအသုံးများလာတာလို့ထောက်ပြကြပါတယ်။အခုနောက်ပိုင်း2024မှာတော့တခုခုဆိုရင်ဒရုန်းပါပြီ။ဒရုန်းကဘယ်လောက်ထိရောက်လဲဆိုတာသူတို့သိသွားတာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဘက်မှာလည်းဒရုန်းအား9နဲ့ပဲသူတို့တော်တော်လေးဒုက္ခပေးနိုင်ခဲ့တယ်ဆိုတော့သူတို့ကလည်းပြောမစွန်းတော့အဲ့ဒါကိုအား9လာတာပေါ့။ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်၃ဘွဲကဖော်ဆောင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရေးအပါအဝင်ကချင်ပြည်နယ်၊ပရင်ပြည်နယ်၊ရခိုင်ပြည်နယ်၊ချင်းပြည်နယ်နဲ့တခြားပြည်နယ်နဲ့တိုင်းတွေမှာဖော်ဆောင်ခဲ့တဲ့စစ်စင်ရေးတွေမှာဒရုန်းတပ်တွေရဲ့တိုက်ခိုက်မှုကအဓိကအရေးပါတဲ့အခန်းကဏ္ဍတစ်ခုကနေပါဝင်ခဲ့ပါတယ်။ဒီတိုက်ခိုက်မှုတွေကြောင့်လာရှုမြို့အခြေစိုက်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရမခအပါအဝင်မြို့ကြီးတွေစစ်ရေးအရမဟာဗျူဟာကျတဲ့ဗျူဟာကုန်းနဲ့တပ်စခန်းတွေကိုစစ်တပ်ဘက်ကအကြီးအကျယ်ရှုံးနိမ်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့စစ်တပ်ဟာဒရုန်းတပ်ရဲ့အရေးပါမှုကိုသိရှိသွားပြီးတံမြန်ဒရုန်းစစ်ဆင်ရေးတွေကိုပြုလုပ်လာခဲ့တာဖြစ်ပါတယ်။ဒီဇန်နဝါရီလမှာနော်အဲ့ဒါကမနော်စရံဘောကနော်ဒီနာယောရီရဲ့ဒီဟဲ့လားနော်ဦးနာပါလေလမ်းနော်ရှစ်မိုင်တို့လမ်းကွေတို့ဟဲ့လားနော်။နာဇာမာမင်းတို့တွေ့အောင်မာမင်းတို့မှတ်သိမှုနဲ့တွေ့ရဟဲ့လား။ပြီးခဲ့တဲ့အော်တိုဘာလ30ရက်နေ့ကရှန်ကယားနယ်စပ်မှာစစ်ကောင်စီနဲ့ပအုပ်ပြည်သူစစ်PNA ပူးပေါင်းအဖွဲ့ကစစ်ကြောင်းထိုးဝင်ရောက်လာပြီးအဲ့ဒီတိုက်ပွဲမှာပြည်သူစစ်တွေဘက်ကဒရုန်းတိုက်ခိုက်မှုတွေလှုပ်ဆောင်လာတာတွေ့ရတယ်လို့မြေပြင်ရဲဘော်တွေကပြောကြပါတယ်။ PNA ရဲ့ဒရုန်းဟာစစ်ဘေးရှောင်တွေရဲ့ရင်နှန်းအပေါ်ကိုကျရောက်ခဲ့လို့အသက်၈နှစ်အရွယ်ကလေးတဦးနဲ့တခြား2ဦးလည်းတေဆုံးခဲ့ရပါတယ်။အလားတူမြန်မာနိုင်ငံအလဲပိုင်းကပြူစောထိတပ်တွေကလည်းဒရုန်းတိုက်ခိုက်မှုတွေကိုလှုပ်ဆောင်လာတယ်လို့ဒီတိုက်ခိုက်မှုတွေအတွက်စစ်တပ်ကအဓိကထောက်ပံ့ပေးနေတာလို့လည်းသိရပါတယ်။ဒီကြတာကတော့ကျွန်တော်တို့တွေ့နေရတော့ဒါစကားစားနေပြီးတော့ထောက်ပံ့ပေးထားတဲ့ဒုံးတွေပါပဲဒီပြူစောထီးတွေကင်နေတဲ့လက်နက်တွေအခုဒုံးတွေပေါ့နော်ဒါတွေကိုလုံးဝစကားစားချပေးတဲ့ဟာတွေကြီးပဲလက်လုံတစ်ခုမှမရှိဘူးသူတို့လက်လုံလုံနိုင်တဲ့ဟိုအသိပညာလည်းသူတို့မှအဲ့လောက်ကြီးကြီးမရှိဘူးပေါ့နော်သူတို့ထုံနိုင်တဲ့စွမ်းအားသူတို့မှမရှိဘူးပေါ့နော်အဲ့တော့ကြတော့စကားစားကပဲထုတ်ပေးထားတာပါဒီပြူစောထီးကိုဒုံးတွေရောလက်နက်တွေတော့စကားစားကိုယ်တိုင်ထုတ်ပေးထားတဲ့အရာတွေပါပဲကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာခွန်ဌာနချုပ်ကိုစစ်ကောင်စီကအော်တိုဘားလ22ရက်နေ့မနက်ပိုင်းမှာပထမဆုံးအကြိမ်ဒရုန်းနဲ့တိုက်ခိုက်ခဲ့ပါတယ်။ဒီတိုက်ခိုက်မှုမှာတုံးခဲ့တဲ့အသေးခံဒရုန်းရဲ့အမျိုးအစားနဲ့အရည်အသွေးဟာစစ်ကောင်စီတပ်ကတုံးတဲ့ဒရုန်းဖြစ်ကြောင်းအတည်ပြုနိုင်ခဲ့တယ်လို့တပ်မဟာခွန်သတင်းရင်းမြစ်ကပြောပါတယ်။ကချင်ပြည်သူစစ်တပ်ဖွဲ့တစ်ခုဖြစ်တဲ့ဝါရဇုပြည်သူစစ်ကလည်းတရုတ်နိုင်ငံထုတ်ဒရုန်းတစ်ခုဖြစ်တဲ့ CZ-55 Voltaire UVA ကိုရုတ်တံနဲ့တော့ထုတ်ပြခဲ့ပါသေးတယ်။တစ်ဖက်မှာလည်းစစ်ကောင်စီရဲ့တံမြန်ဒရုန်းတွေဟာတော်လိုင်းရေးတပ်တွေအတွက်ထိခိုက်မှုတွေရှိလာသလိုဒရုန်းအန္တရာယ်အတွက်ပါထယ်သွင်းစဉ်းစားရတဲ့အခြေအနေတွေရှိလာတယ်လို့ဆိုပါတယ်။စကားစဘက်ကဒရုန်းတွေကအမျိုးအစားအစုံသုံးနေတဲ့စစ်သုံးအရက်ဘက်သုံးအစုံပါပဲ။နောက်ချိုမှာတိမ့်မိတဲ့စစ်သုံးဒရုန်းဆိုရင်တော့အဝေးဝေးကိုပြန်နိုင်တယ်။ထောက်လိုင်းရေးအတွက်တင့်တော်တယ်၊ဈေးကြီးတယ်၊အသုံးပြုဖို့လူရင်းအားနဲ့ဆက်ဆက်ပစ္စည်းတွေပိုလိုအပ်တယ်။ဒရုန်းနဲ့ပုံကျဲတိုက်ခိုက်တာမျိုးဆိုရင်တော့ရက်ဖက်သုံးလုပ်ငန်းသုံးတွေကိုသုံးကြတာပါစစ်သုံးအစ်စ်နေတဲ့ပို့ပြီးတော့ဈေးသက်တာတယ်ကိုနီကိုဟန်နဲ့ဝယ်လို့ရတယ်အသုံးပြုရတာပို့ရိုးရှင်းပါတယ်ရက်ဖက်သုံးတွေကတော့ဂျမတန်ကိုမခံနိုင်ဘူးအီလက်ထရောနစ်နှောက်ယှက်မှုတွေရှိရင်အသုံးပြုဖို့အင်မတန်ကတ်တယ်ဒါပေမဲ့ဒေါ်လာအိတ်တပ်ဖွဲ့တွေတိုင်းသားသက်နက်ကိုင်ဖွဲ့တွေမှာဂျမရီမရှိသလောက်နေတာကြောင့်ဒက်ပင်ကခတ်နေပါလိမ့်မယ်